မင်္ဂလာပါခင်ဗျာဒီကနေ့ Grade 12 Physics Chapter 7 Applications of Light and Optical Instruments အခန်းထဲကသင်ခန်းစာအမှတ်ခွန်း Lesson 7ကိုရှင်းပါမယ်ဒီ Lesson 7ပိုင်းမှာတော့သင်ယူစာအုပ်မှာပါတဲ့ 7.6 Fiber Optics အကြောင်းကိုရှင်းပါမယ်ပြီးရင်တော့သူနဲ့သက်ဆိုင်တဲ့ Example က Example 6 ပြီးရင် Review Exercise ဒါတွေကိုရှင်းပြတော့မှာဖြစ်ပါတယ်ဒါကြောင့်မို့လို့ဒီ Lesson မှာ 7.6 Fiber Optics အလင်းမြင်ဆိုတဲ့အကြောင်းကိုရှင်းပြမှာဖြစ်ပါတယ် The fiber optics works on the principles of total internal reflection ဒီအလင်းမြင်တွေဟာဘယ်ပုံမှာအခြေခံပြီးအလုပ်လုပ်တယ်လဲဆိုလို့ရှိရင်လုံးဝအတွင်းသို့အလင်းပြန်ခြင်းလို့ပြောတဲ့ total internal reflection ဆိုဖြစ်စဉ်ပေါ်မှာအခြေခံပြီးလုပ်လုပ်တာဖြစ်ပါတယ်ဒါကြောင့်မလို့အလင်းမြင်သည်လုံးဝအတွင်းသို့အလင်းပြန်ခြင်းဖြစ်စဉ်အတိုင်းအလုပ်လုပ်သည်လို့ပြောတာပါ fiber optics refers to the technology that transmits information as light paths along is glass or plastic fiber အဲ့တော့ဒီအလင်းမြင်တို့ဟာတဲ့ဖန်ဒါမှမဟုတ်လို့ရှင် plastic ပေါ့နော်အဲ့ဒီသူတို့ရဲ့ဒီဖန် plastic fiber တွေနော်ဖန် plastic ဒီကြိုးမြင်များအတွင်းမှာဒီ information လို့ပြောတဲ့သတင်းချက်လက်များကိုသူက pass နော်အလင်းလိုင်းပြတ်များအတွင်းနဲ့တနေရာကနေတနေရာကို transmit လုပ်တာပဲဖြစ်ပါတယ် A fiber optic cable can contain a very numbers of glass fibers from a few up to hundreds ဒါကြောင့်မလို့ဒီအလင်းမြင်ကေဘယ်လို့ပြောတဲ့ဒီအလင်း fiber optic wire ဂျိုးကြီးပေါ့နော်အဲ့ဒီချောင်းထဲမှာသူကဒီ optics အမြင်လေးတွေဟာနော်အရေးအတွက်အနည်းငယ်ကနေရာပေါင်းများစွာအထိပါဝင်နေပါလေလို့ပြောတော့ပုံမှန်ကြည့်မယ်ဆိုအပေါ်ပုံလေးမှာဒီလက်ကကင်ထားတာက cables ပေါ့နော်အနည်းရောင်လေးအဲ့ဒီမှာသူကဒီထက်မှရှိတဲ့ fiber optic လေးတမြင်စီတမြင်စီသူကတခုနဲ့တခုနဲ့တလိုင်းစီပေါ့မတူတဲ့ information လည်းမတူဘူးဒါကြောင့်မလို့သူကတခုကအပြာဆိုတခုကအစိမ့်တခုကအနီပေါ့အဲ့တော့အဲ့ဒါတွေကအရေးအတွက်နင်းငယ်ရနေပြီးတော့ဘယ်ထိပါနိုင်နေဆိုရင်အရေးအတွက်ရာပေါင်းများစွာထိပါဝင်နိုင်တယ်လို့ပြောတာဖြစ်ပါတယ် an optical fiber is composed of two concentric layers အဲ့တော့ဒီမှာရှိတဲ့အမြင်လေးတခုစီတခုစီ optical fiber ဆိုတာခုပုံမှန်ကြည့်ရင်ဒါအယောင်လေးတွေထွက်နေတဲ့အမြင်လေးတခုစီပေါ့နော်အဲ့တော့သူ့ကိုဘလို့နော်ဖွဲ့စည်းတိဆောက်ထားလဲဆိုလို့ရှိရင်သူက two concentric layers ဘဟုတူအလွှာနှစ်ခုနဲ့သူကဖွဲ့စည်းတိဆောက်ထားတာအဲ့ဒီအလွှာတွေကိုဘယ်လိုခေါ်လဲ call the cold and cladding နော်သူကကိုးလို့လဲအဲ့ဒီတခုကကိုးလို့ခေါ်မယ်နော်တခုက cladding လို့ခေါ်နော်အဲ့တော့ဥတိုင်းပေါ့ကိုးရတာနော်ပြီးရင်ဘေးကအပေါ်က cladding လို့ခေါ်တယ် which surrounded by glass fiber ကိုနော်သူကတော့ဘာနဲ့လှုပ်ထားလဲဆိုတော့ glass fiber ဒီကိုးနဲ့နော်အဲ့ဒီကောင်နဲ့အဲ့ဒီcladding ကဒီ glass အလဲကောင်မှာရှိတဲ့ glass fiber ကိုလေးကိုသူကဝိုင်းရံလေးရှိတာကိုပြောတော့အခုဒါလေးက glass core ပေါ့နော်အဲ့တော့ဒါ glass fiber core လို့လည်းစာမှာရေးတယ်နော်ပုံကြတော့သူက glass core လို့ရေးထားဒီကောင်လေးကိုမှသူကနောက်တလွာရှိအဲ့ကောင်လေးကဒီကောင်က glass cladding အဲ့တော့ဒီကောင်နှစ်ခုကနှစ်ခုသလုံးက transparent နေကြီးပဲဖြစ်ရနော်အဲ့တော့သို့တော်လည်းပဲသူကအဲဒီနှစ်ခုမှထူးခြားတာကသူကရှေ့ဆုံးမှပြောခဲ့တာက total internal reflection ပေါ်မှာနော်works on the principles of total internal reflection လို့ပြောထားတယ်။ဒါကြောင့်မလို့ဒီထဲမှာဖြတ်သွားတဲ့ဒီ light signal ပေါ့နော်။အဲ့တော့ light ဒီ signal တွေဟာ electromagnetic signal တွေဟာသူက total internal reflection ဖြစ်ဖို့ဆိုရင်အတွင်းမှာရှိတဲ့ glass core ရဲ့ refractive index ရိုင်ညွန်းကိန်းနဲ့နော်အပေါ်မှာရှိတဲ့သူ့ကိုဝိုင်းရံလျက်ရှိတဲ့ glass cladding တို့ရဲ့ refractive index တို့ကမတူပါဘူး။နော်အဲ့တော့ तू อ่ะမတူမှသာဒါက total internal reflection ဖြစ်မှာထပ်ပြီးတော့ပြောမယ်ဆိုရင် तू อ่ะအတွင်းမှာရှိတဲ့ကောင်က refractive index များရနော် glass cladding ကတော့ refractive index နည်းနည်းနေရမှာပေါ့နော်ဒါကြောင့်မို့လို့ तू อ่ะအလင်းမြင်တစ်ခုကိုတဲ့ဥတိုင်းကိုးနေ၎င်းကိုဝိုင်းရံထားသောအကာလွာ cladding ဟုခေါ်သောဘိုးဒူအလွှာနှစ်ခုဖြင့်ဖွဲ့စည်းထားသည် The cladding is surrounded by a layer called steel နော် shield plastic buffer which is protects the optical fiber as shown in figure. ဒီဒါဒီနှစ်ခုတွဲလေးပေါ့ဒါ cladding နဲ့ပါမယ်အလဲကောင်ကသူကအဲကိုးလည်းပါမယ်ဒါလေးကိုမှသူကအပေါ်ကအကာအကွယ်နေနဲ့ plastic နဲ့ coating နဲ့လုပ်ထားနော် plastic buffer အဲ့ဒီတော့မှ outer jacket ဆိုတာရှိနော်ဒါကြောင့်မလို့ဒီပုံတိုင်းအကာလွာကို cladding ကိုပြောတာပုံတွင်ပြထားတဲ့အတိုင်း shield ဟုခေါ်သော plastic ကြားကန်ဖြင့်အလင်းမြင်ကိုဖုံးကာပေးထားတယ် The core and cladding have different refractive indices. ရရှိမှာပြောခဲ့ပါတယ်။နော်ဒီ core နဲ့ cladding ကနှစ်ခုသလုံးကနော် different refractive indices. အဲသူတို့ကရညွန်းကိန်းတွေမတူညီကြဘူးပေါ့နော်။ The refractive index of core will be slightly greater than that of cladding. အဲ့တော့ဒီမှာ cladding နဲ့စာရင်အလဲကောင်ကဒီ core ရဲ့ရ
ရန်ယုံငင်းကနည်းနည်းလေးပိုများဖို့လိုတယ်နော်အဲ့လိုများမှသာသူက total internal reflection ဖြစ်မှာနော်ဥတိုင်းနဲ့အကာလွာတို့ဤလင်းရန်ယုံငင်းသည်မတူညီကြပဲဥတိုင်းဤရန်ယုံငင်းသည်ကာလွာဤရန်ယုံငင်းထက်အနည်းငယ်ပိုသည်အဲ့တော့ဒီဟာပုံမှပဲဖြစ်မှာအဲ့လိုပုံမှသာသူက total internal reflection အောက်ကပုံမှပြထားတဲ့အတိုင်းသူထဲကိုဖြတ်သွားတဲ့ light က total internal reflection ဖြစ်နိုင်မှာဖြစ်တယ်အဲ့တော့ဒီပုံမှနမူနာအနေနဲ့ကတော့အလေကောင်းကအပြာရောင်အဖျော့ပေါ့နော် N1 လို့ရေးထားအဲ့တော့အဲ့ဒါကဘာလို့ဆိုရင် तू က Glasgow ပေါ့ तू က 1.63 နော်ဒါနမူနာပေါ့အဲ့တော့အဲ့ဒါပြီးရင် तू ကိုအပေါ်ကအုပ်ထားတဲ့နည်းနည်းအပြာရင်းတဲ့ကောင် तू ကတော့ Cladding ပေါ့ Cladding ကတော့ N2 1.5 ဒါကြောင့်မလို့ तू ကကိုးနဲ့ Cladding မှာအဲကိုးရဲ့ရန်ညွန်ကိန်းဒီ Cladding ရဲ့ရန်ညွန်ကိန်းချက်နည်းနည်းပိုတယ်လို့ပြောတာဖြစ်ပါတယ်အဲ့တော့အဲ့ဒါပြီးလို့ရှိရင်တော့ဒီထဲမှာဘယ်လိုလုပ်ပြီးတော့ဒီအင်ဖော်မေးရှင်းတွေကတနေရာကနေတနေရာကိုရောက်သွားတယ်လေအဲ့တော့ तू ကဘယ်နည်းနဲ့ရောက်သလဲဆိုတော့ပြောပြီးသား total internal reflection ဖြစ်ပြီးရောက်ရတယ်လို့ပြောတယ်ဒါကြောင့်မလို့ if the light rays is injected and strike the core to cladding အဲ့တော့ light ray လင်းလန်းလေးတစ်ခုက injected အထက်ထဲဝင်သွားမှာနော်ဝင်သွားပြီးတော့ strikes go to cladding ဘယ်ကနေဘယ်ကိုသွားမလဲ go to cladding အလဲကောင်မှာရှိတဲ့ခုဒီပုံလေးမှာကြည့်မယ်ဆိုကိုကအစိမ်းရောင်ပေါ့ cladding ကမိခိုးရောင်အဲ့ဒီအစိမ်းရောင်ကနေမိခိုးရောင်ကိုသွားနော်သွားတဲ့အခါမှာတဲ့နော် interface at an angle go to cladding interface at an angle greater than the critical angle အဲ့တော့ရိုက်တော့ကဘယ်ထက်ပိုများနိုင်မယ်ဆိုနော် IC critical angle ထက်ပိုများဒါဟာသူ့ဘယ်မှာတုန်းကလဲသင်ငယ်ဘူးတော့ဆို G level မှာသင်ဘူးတယ်နော် total internal reflection ဖြစ်ဖို့ဆိုလို့ရှိရင် angle of incidence နော်ဘယ်ထက်တော့ဆိုရင် critical angle ထက်နော်ဘာဖြစ်ရမလို့နော် तू ကများရနော်အဲ့လိုများမှသာ तू က total internal reflection ဖြစ်မှာဒါကြောင့်မလို့ the angle greater than critical angle ရိုက်တော့ငါ critical angle နဲ့များမယ်ဆိုရင် it is total internally reflected back into the core နော်တော့အဲ့ဒီကောင်ကအဲ့ဒီလင်းတန်းလေးထိုလင်းတန်းလေးဟာကိုယ်ချဲကိုပဲလုံးဝအလင်းပြန်လာမှာပုံအတိုင်းလို့ပြောအခုဒီပုံမှာကြည့်ရင်အခုဒါ total internal reflection နေဖြစ်တယ်ဖြစ်တော့ဒီအလင်းတန်းနေရာအခုเนาะဒါကဒီထဲကိုဝင်သွားတဲ့ကောင်ဝင်သွားပြီးတော့အလင်းတန်းနေရာဘယ်ကနေဘယ်သွားအောင်ဆိုရင်အစိမ်းရောင်ကနေမြူရောင် go to cladding ကိုသွားသွားတဲ့ခါမှာဒီလင်းတန်းနေအားလုံးအတွက်ဒီ၃လမ်းပြထားတယ်เนาะသူတို့အတွက်ဒီရိုက်တော့နေတာเนาะ critical angle ထက် तू ကပိုကြီးနေတဲ့အတွက်ကြောင့် तू ကဒီ cladding နဲ့ကိုလုံးဝရောက်မသွားဘဲနဲ့ဘယ်ထဲကိုပဲကိုးထဲမှာပဲ total internal reflection ဖြစ်အဲ့ဒီဝါယာယူဘလောက်ပဲရှည်ရှည်ပေါ့နော်ဒီ light ကတစ်ဖက်ကနေဒီတိုင်းပဲ total internal reflection ဖြစ်ပြီးထွက်သွားမှာဒါလေးကိုပြောနော်ဒါကြောင့်မလို့အလင်းဒီအလင်းမြင်တွင်ဝင်ရောက်စဉ်ဥတိုင်းနဲ့အကွာလာအဆက်ပေါ်တို့အခြေပြောင်းတောင့်ထက်ပိုများသောတောင့်တမှုဖြင့်ကြောက်ပါကပုံတွင်ဖော်ပြထားသည့်အတိုင်းဥတိုင်းတွင်တို့လုံးဝအတွင်တို့အလင်းမြင်ခြင်းဖြစ်စေမည်နော် the light rays then continues bouncing down the length of the fiber cable နော်အဲ့တော့အဲ့ဒီအချိန်မှာဘာဖြစ်မလဲဆိုဒါကြီးက fiber cable ကြီးကဒါအရှည်ကြီးပေါ့နော်ဒါနမူနာအနေနဲ့အတူလေးပြရတယ် cable of an optical fiber ဆိုပြီးတော့အဲ့တော့ဒီမှာကြည့်မယ်ဆိုရင် तू ကကိုးကပုံမှာကြည့်ရင် तू ကအစိမ်းရောင်လေးနော်အဲ့ဒါပြီးရင်အဲ့ကို sorry အစိမ်းရောင်မဟုတ်ကိုးကအပြရောင်လေးပေါ့ cladding ကအစိမ်းရောင်လေးနော်အဲ့တော့အဲ့ဒီအချိန်မှာ तू ကအလင်းရောင်သွားတဲ့အခါမှာ तू ကအခုပုံမှာပြတဲ့ z တိုက် total internal reflection ဖြစ်ပြီလို့ရှိရင်ဒီပိုက်အဲဒီcable ကြီးပေါ့နော်ဒီ fiber optic ကြီးရဲ့အစကနေအဆုံးထိဒီ light signal လေးဟာတစ်ဖက်ကိုထွက်သွားမှာဖြစ်တယ်နော်ဒါကြောင့်မို့လို့အဲ့တော့ဒီပုံမှာပြတဲ့အတိုင်းပေါ့အလင်းနန်းဒီအလင်းမြင် cable တစ်ချောက်တွင်၎င်းဤအလျားအတိုင်းအကွာလွာမှ z တိုက်ပြန်ကန်လာမယ်နော်အဲ့တော့ဒီမှာလက်ဆိုတော့သူ့ရဲ့အလျားဆိုတော့သူ့ရဲ့အရှည်ကိုပြောတာသူအရှည်တလောက်နော်သူရှည်တလောက်တဲ့သူကအဲ့ဒီကနေပြီးတော့အပေါ်တက်လိုက်နော်အပေါ်တက်တယ်ဆိုအပေါ်ကနေပြန်ကန်ထုတ်လိုက်မယ်အောက်ကိုရောက်မယ်အောက်ကနေပြန် bounce လုပ်မယ်ကန်ထုတ်လိုက်နော်အဲ့ဒီအချိန်မှာ तू က total internal reflection z တိုက်ဖြစ်နော်အဲ့တော့ဖြစ်ပြီးတော့ तू ကနေသူ့ရဲ့အလျားရှိတဲ့အတိုင်းအပြင်ကိုထွက်ပေါ်လာမယ်လို့ပြောတာဖြစ်ပါတယ်နော် however ဒါပေမဲ့လည်း if the angle of incident at the core to the cladding interface is less than the critical angle ဒါပေမဲ့စိုးစိုးကပြောတဲ့ရိုက်တော့ကနော်ကြီးရမယ်လို့ပြောတာအဲ့လိုမျိုးပဲငယ်သွားမယ်ဆိုရင်ငယ်သွားရင်ဘာဖြစ်တော့ both reflection and refraction take place အလင်းပြန်ခြင်းလည်းဖြစ်တယ်လို့အလင်းရိုက်ခြင်းလည်းဖြစ်တော့မယ်အလင်းကဘယ်မှာရိုက်မှာတော့ cladding ထဲကိုရောက်သွားရင်ရိုက်တာပေါ့နော် because of refractions and absorption အဲ့လို refraction ဖြစ်သွားတယ်နော်နောက်တစ်ခါ refraction ကလည်းပဲ
ယဟန်ရဘတ်ဆင်မရှိတော့ဘူး absorption ဖြစ်မယ်ဆိုရင် the light becomes attenuate အလင်းဒီအချက်ပြလေးက attenuate အားပျော်လာ and dies နောက်ဆုံးမှာနော်ပျောက်ပြယ်သွား dying မရှိတော့ဘူးသေသွားပြီပြော dies of over the certain distance အဲ့တော့အကွာဝေးတစ်ခုရောက်သွားရင်တော့ဒီကောင်လေးဟာအဲ့ဒီ light ကအပြင်ကိုထွက်လာမှာမဟုတ်တော့ဘူးနော်ဒါလည်းသို့တော့ဥတိုင်းဤအကာလောဘောသူကြောက်တော့အလင်းရိုက်တော့သည်ခြေပြောင်းတော့ထဲငဲပါကအလင်းပြောင်းခြင်းအပြင်အလင်းရိုက်ခြင်းမှာဖြစ်မယ်အလင်းရိုက်ခြင်းနဲ့အလင်းစွမ်းရင်ကိုစုပ်ယူခြင်းခံရခြင်းတို့ကြောင့်အလင်းနဲ့သည်အားပျော့လာပြီးကွာဝေးတစ်ခုတွင်ရက်တန်သွားမယ်လို့ပြောတာအဲ useful applications of fiber optic is in endoscopy နော် in medicine endoscopy is a non-surgical procedure to examine the interior of the hollow organs or cavity of the human bodies. အဲ့တော့ဒါဒီ fiber optics ကိုအသုံးပြုတဲ့အသုံးပြုပုံလေးတစ်ခုပေါ့။အဲ့တော့သူက endoscopes လို့ခေါ်တယ်။အဲ့တော့ဒီ endoscope ဆိုတာမလုပ်တာလေ။အလင်းမြင်တို့ကိုအသုံးပြုမှုတစ်ခုမှာကိုရင်းအင်္ဂါမှန်မြောင်းကြည့်ခြင်းနော်။ကိုရင်းအင်္ဂါမှန်မြောင်းကြည့်တယ်လို့ပြောပါတယ်။အစာရင်းမှမဟုတ်ပါဘူး။နော်တခြားဟိုအစိပ်ပိုင်းကြီးကြည်တာတွေလည်းရှိတဲ့အတွက်ကြောင့်ကိုရင်းအင်္ဂါကြီးမှန်မြောင်းလို့ပဲပြော။၎င်းဒီခွဲစိတ်မှုမပြုဘဲခန္ဓာကိုယ်အတွင်းရှိအင်္ဂါစိတ်ပိုင်းများကိုစစ်ဆေးသောနီလန်နော်ဒါပါဇက်ကထဲ့တော့ဒါအပပေါ့နော်နောက်တစ်ခါလိုဝါထဲ့တာလည်းရှိတာပေါ့နော်အဲ့တော့မို့ခွဲစိတ်မှုမပြုဘဲနဲ့ကိုအတွင်းမှာရှိတဲ့ခန္ဓာကိုယ်အစိပ်ပိုင်းတွေကိုစစ်ဆေးနိုင်တာအဲ့တော့ဘာလို့သုံးထားတာဆိုဒီ optical fiber optics ကိုသုံးတာပဲဖြစ်ပါတယ်နော်အဲ့တော့သူနဲ့သုံးပြီးဘယ်လိုကြည့်သလဲ endoscopes use optical fibers to observe an image inside the body နော်ကိုရင်းအင်္ဂါကြီးမှန်မြောင်းများတွင်ခန္ဓာကိုယ်တွင်းရှိပုံရိပ်ကိုကြည့်ရှုစစ်ဆေးရန်အတွက်အလင်းမြင် fiber optics ကိုသုံးတယ်။ခုဒီပုံမှာကြည့်မယ်ဆိုရင်ဒီ endoscope ရဲ့နော်ဒီအစွန်းတစ်ဖက်ကနော်ဒါ upper ပေါ့နော်ဒီအစာအိမ်ကိုကြည့်မယ်။အစာအိမ်ကိုကြည့်မယ်ဆိုတော့သူ့ပိုက်ကိုဒါကအစာအိမ်ရောက်အောင်ဒါမျိုးချလိုက်ရတာပေါ့နော်။မျိုးချလိုက်တဲ့အခါမှာဒီအဲ့ဒီကနေဒီ message ကိုဒီကနေဒီ information တွေကိုအောက်က monitor ဆိုတာရှိ။အဲ့ monitor ကနေပြီးတော့ဒါအစာအိမ်အတွင်းထဲမှာရှိတဲ့ဒီဆိုင်အတွင်းနေရန်ဒီမှာအခြေဖူးတွေရှိသလားအနာရှိသလားဒါကိုစစ်ဆေးနိုင်တာနော်အဲ့တော့သူ့ကိုဘယ်လိုစစ်ဆေးသလဲဒါ endoscopy of stomach နော်အစာအိမ်မှန်မြောင်းကြည့်တာလို့ခေါ်တာပေါ့နော်အဲ့တော့ဒီအပေါ်မှာရှိတဲ့ကောင် flexible endoscopy ရဲ့အပေါ်က control handle ဆိုတာရှိနော်ဒီဟာလေးကနေပြီးတော့သူကဒီချိန်နှိရ control လုပ်ပြီးတော့နော်ဒီ image ကိုမြင်ရအောင်ကြည့်တာဖြစ်တယ်နော် a bundle of optical fiber is inserted into the body to clearly monitor and clearly monitor the interior organs of the body as shown in figure bundle ဆိုတာသူကဒီ optical fiber သေးသေးလေးအမြင်လေးတွေအများကြီးပါတာပေါ့နော်အဲ့တော့သူကအစည်းလိုက်လေအဲ့ဒီကောင်လေးကိုနော် inserted ထည့်သွင်းလိုက်တာနော်ဘယ်ထည့်ထည့်သွင်းတော့ခုပုံမှန်မြင်တဲ့အတိုင်းဗဇက်ကနေပြီးအစာအိမ်ပေါ့ခန္ဓာကိုယ်အတွင်းမဲ့ကိုထည့်လိုက်တာနော်ထည့်လိုက်ပြီးလို့ရှိရင်အဲ့ဒီကမှတဆင့်နော်အဲ့တော့ဘာမြင်နိုင်လို့ဆိုခု monitor မှာမြင်ရတဲ့အတိုင်းနော်အဲ့တော့ပါကြည့်နိုင်တာဆို interior organs တွေကိုเนาะ adrenal မှာရှိတဲ့အစိတ်ကိုင်းတို့ကြည့်ရှုစစ်ဆေးတာဖြစ်ပါတယ်เนาะအဲ့ဒါပြီးရင်တော့ဒီ fiber optics နဲ့ပတ်သက်ပြီးတော့ example 6 လေးဒါလေးကိုရှင်းပြပါမယ်အဲ့တော့ example 6က the core of an optical fiber has a diameter of 2 micrometer and refractive index of 1.63 အဲ့ဒါကကိုယ့်ရဲ့ရိုင်ညွန်းကိ the refractive index of cladding ဆိုတော့နေရာမှာပေါ့သူက 1.5 diameter of the maximum angle determine the maximum angle for which the light rays incident on the end of the fiber rods to undergo total internal reflection at the core to cladding interface အဲ့တော့ပု္ပ္ပာကပြောတာကဒီ fiber optic နော်တခုရဲ့နော်သူ့ရဲ့ဥတိုင်းပေါ့ကိုယ့်ရဲ့အချင်းက2 micrometer ရှိတယ်နော်သူ့ရဲ့ရိုင်ညွန်းကိန်းက 1.63 ဖြစ်တယ်အကာလွာ cladding ရိုင်ညွန်းကိန်းမှာ1.5 ဖြစ်သည်ဥတိုင်းနှင့်အကာလွာနော် interface အဆက်တွင်လုံးဝအတွင်းသို့အလင်းပြင်းခြင်းဖြစ်စေရန်အလင်းမြေ၏အစွန်းတွင်ကျရောက်သောအလင်းတန်း၏အများဆုံးထောင့်ကိုရှာပါ။အဲ့တော့ဟုတ်ပြီသူ့ကိုတွက်ဖို့အတွက်ပေးထားချက်တွေအရင်ကြည့်။အဲ့တော့သူပေးထားတာကဒီကိုယ့်ရဲ့refractive index ရိုင်ညွန်းကိန်းပေးတယ်ကိုယ့်အတွက်ဆိုတော့1လို့ထားလိုက်တယ်။ဒါကြောင့်မလို့ let refractive index of go be n1 သူ1လို့ထားလိုက်အဲ့တော့ပုတ်ထားကြတဲ့ 1.63 အဲ့ဒါဆိုရင်နောက်တစ်ခု cladding ကို2လို့ထားမယ်ဒါကြောင့် refractive index of cladding bead and 2 that is equal to 1.5 ပေးတဲ့အတိုင်းမှာအခုဒီပုံမှာပုံညာလေးဆွဲကြည့်တာပေါ့နော်အဲ့ဒါပြီး according to the Snell laws critical angle for the core and cladding interface အဲ့တော့ Snell law အရနော်ဗ
ဘာကိုသုံးမှာလို့ဆို critical angle ကိုတွေ့တော့အဲ့တော့ critical angle science ကြီးကနော်ဘာနဲ့တူတာတော့ n2 by n1 ဟုတ်ပြီနော်အဲ့တော့ဒါဘာနဲ့ရတာလို့ဆိုရင် तू ကတကယ်တမ်းကျတော့ g 11ကြာရင် तू ကဘာနဲ့ရေးထားတာလို့ဆိုရင် n is equal to 1 by sin i c နော်အဲ့တော့အဲ့ဒီ n ကဘာကိုပြောတာလို့ဆိုလို့ရှိရင် तू ကနော်အဲ့တော့ဒီ n1 နဲ့ n2 နဲ့နှစ်ခုရဲ့အချိုးအဲ့တော့သူကဘယ်ကနေဘယ်ကိုသွားတော့အလင်းနှန်းကဒါမြားရာကနေနေရာကိုသွားတာပုံမှန်ကြည့်ရင်သူကမြားတဲ့ကောင်ကအဲ n1 ပေါ့အဲ့တော့မြားရာကနေ1 and 2ညီမျှရုံ1 by sin i c ဖြစ်လိမ့်မယ်ဒါ g11 တိုင်းဆိုရင်နော်အဲ့ဒီကမှတခါအဲ့ဒီကောင်ကိုပြန်ပြီးတော့ပြင်လိုက်မှာ1 and 2ဆိုတာက n2 by n နော် n1 by n2 ပေါ့နော်အဲ့ဒီကောင်ကိုမှနော်အဲ့တော့ကြောင်းမြန်လာလိုက်ရင် n2 by n1 တစ်ဖက်က side 1 by sin i c လည်းကြောင်းမြန်လာလိုက်ရင်ဒါ sin i c ရအဲ့ဒီဟာလေးကတော့နည်းနည်းလေး g11 လောက်ဟာနဲ့စရင်အဆင့်လေးနည်းနည်းလေးကျော်ထားတာနော်အဲ့တော့ sin i c သည် n2 by n1 အဲ့ဒါလေးဖြစ်အဲ့တော့အဲ့ဒါလေးရပြီဆိုလို့ရှိရင်အဲ့တော့ဒီကနေမှ n2 လည်းသိတယ် n1 လည်းသိတယ်ဆိုရင်အခု6နဲ့နော်ဒီကလဒီနဲ့ interface အတွက် critical angle တန်ဖိုးကိုဒီကနေတွေ့ယူလို့ရ။ဒါကြောင့် sin ac ညီမျှခြင်း 1.5 divided by 1.632 ကိုရှင်း 0.9202 ရ။နော်အဲ့ဒီကမှတခင် ic တန်ဖိုးကိုပြန်ရှာမယ်ဆိုရင်သူကဒီ sin inverse ပြန်ကြည့်မယ်ဆိုရင်တော့ 66.95 degree ဒါကြောင့်မလို့အနည်းဆုံးယူရင်67ပေါ့ဒါကြောင့် IC က67 degree ဆိုတာရလာလိမ့်အဲ့တော့ IC 67ရှိတယ်ဆိုရင်ဒီပုံလေးကိုပြန်ကြည့်ချက်ပြီးကြည့်တာပေါ့နော် from the figure နော် r တန်ဘိုးကနော်အဲ့တော့ဒီမှာကြည့်မယ်ဆိုရင်ပုံမှာအပေါ်ကဒီတရီဂန်လေးမှာကြည့်မယ်ဒေါမန်တရီဂန်လေး r တန်ဘိုးဒီ90တဲကနေ IC ကိုနှုတ်တာနဲ့တူတယ်ဒါကြောင့် IC ကတွေ့ယူရရှိပြီးသားဖြစ်တဲ့ဒါကြောင့်မလို့90 minus ခုန67ဆိုတော့ပုံမှန်ရှိတဲ့အာတန်ဘိုးလေးကဘယ်လောက်ရှိလဲ23 degree နော်အဲ့ဒီ23အာတိတယ်ဆိုရင်ဒီဘက်ကအများဆုံးအိုင်ကိုတွက်လို့ရတယ်အဲ့တော့ဒီကတွက်တဲ့ခါကျလို့ရှိရင်အခုဒီမှာကြည့်မယ်ဆိုရင်အလင်းနှန်းကဒါဒီ6ရဲ့ကိုဝင်တဲ့အချိန်မှာပဲရှိတယ်အဲ့တော့သူ့အတွက်ရိုင်ညွန်ငင်က6ရဲ့ရိုင်ညွန်ငင် 1.63 နဲ့ပဲတွက်ရနော် 1.5 နဲ့တော့တက်လို့မရဘူးနော်ဒါကြောင့် refreshing at air go interface နော်ဒါစနေလောအရာဆိုလို့ရင်ဆိုင်းရမယ်ဆိုင်းရညီမြချင်းက n1 ပဲဟုတ်ပြီနော်အလင်းနှန်းက air 2 1သွားတာဟုတ်နော်အဲ့တော့အဲ့ဒါဆိုလို့ရှိရင်ဒီထဲမှာအစားသွင်းလို့ sin n က n1 into sin r အဲ့တော့ n1 က 1.63 ဒါပုံစံမှာပေးထားတာနော်အဲ့တော့အဲ့ဒါပြီးရင် r တန်မှုကခုတွေ့ယူရရှိတာ23သူတို့ကိုအစားသွင်းပြီးရှင်းလိုက်မယ်ဆိုရင် sin i is equal to 0.6368 အဲ့ဒီကမှ sin inverse ပြန်ကြည့်ရင်သူက sin 39 degree 55 minute နဲ့တူတယ်ဒါကြောင့်မလို့ i ဟာ 39.6 degree အများဆုံး maximum ဒီကောင်က 39.6 နဲ့သွားရနော်အဲ့ထက်ပိုသွားတာနဲ့တပြိုင်နဲ့တည်းနော်ဘာဖြစ်သွားမလို့နော်အဲ့ဒီကောင်နဲ့ i ပိုရင်သူက r ကတိုးလာမှာ r တိုးရင်အဲ့ c ကနော်အော်ဒီမှာရှိတဲ့ကောင်ကအဲ့တော့ဘာဖြစ်သွားမလို့အာကများလာလို့ရှင်သူက IC တန်ဖိုးဒီမှာရှိတဲ့ရိုက်တောင်တန်ဖိုးက IC နဲ့ခုနကနှိုင်းရှင်လို့ရှင်မရတော့ဘူးမရလို့ရှင်သူကဘာဖြစ် total internal refraction အပြင်သူက refraction မှာဖြစ်သွားတော့မှာဒါအများဆုံးတန်ဖိုးသည် 39.6 degree ဆိုတဲ့အဖြေကိုရရှိမှာဖြစ်ပါတယ်နောက်ထပ် review site တစ်ခုကတော့ what is the function of the cladding in an optical fiber အဲ့တော့ optical fiber ထဲမှာပါတဲ့ cladding ရဲ့အလုတ်လုတ်ပုံကဘာလဲ။နော်အလုတ်ဒီ optical fiber ထဲမှာဒီ cladding ဘာလို့ထည့်ရတာလဲ။အဲ့တော့ဒီ cladding လေးပါမှသာသူက total internal reflection ဖြစ်မှာ။အဲ့တော့အဲ့ဒါ total internal reflection ဖြစ်တဲ့ခါကျမှသာသူကဒီ optical fiber ရဲ့အလျားတက်လျှောက်လုံးမှာနော်။သူကဒီဘက်ကထည့်လိုက်တဲ့ light signal တွေကအခြားတစ်ဖက်ကိုရောက်ရှိသွား။ဒါကြောင့်ဒီ cladding ရဲ့ function ကိုခုနော်ပြောပြပါမယ်။The function of the cladding is to provide the lower refractive index at the core interface. နော်။သူက cladding ကဒီ core နဲ့ interface မှာသူရဲ့ရိုင်ညွန်းငင်းကနည်းနေရနော်။ဘာလို့နည်းရမှာလဲ? In order to cause total internal reflection. ဘာဖြစ်စေဖို့လို့ဆိုရင် total internal reflection ဖြစ်စေဖို့ within the core နော်။ So the light waves are transmitted through the fiber.အဲ့ဒီကြမှာနော်ဒီအလင်းလိုင်းတွေဟာဒီ fiber တလျှောက်ဖြတ်ပြီးတော့နော် transmit ပို့လွှတ်နိုင်မှာပဲဖြစ်ပါတယ် if the light ray is injected and strike the core to cladding interface at an angle greater than critical angle အဲ့တော့ဒါကရှေ့ရပုံစံနဲ့လည်းဒါဆက်ဆက်ပြီးသားအဲ့တော့ဒီ greater ဒီမှာရှိတဲ့ဒီ cladding နဲ့ core နဲ့ interface မှာရှိတဲ့ရိုက်တော့က
နော်ဒီကလာရင်ကိုအင်တာဖေ့စ်ခရစ်တီကယ်အန်ငယ်ထက်ပို၍များသွားမယ်ဆိုရင်တဲ့နော် it is totally totally internal it is totally internally reflected back to the core နော်အဲ့ဒီချိန်မှာ तू ကဘယ်ထက်ကိုပြန်မလို့ total internal reflection ဖြစ်မှာနော်အဲ့ဒီကြမှာ तू ကသွားနိုင်မှာဒါကြောင့် cladding ရဲ့ function သည်အဲ့တော့ total internal reflection ဖြစ်နိုင်ရန်အတွက်ဒီ cladding လေးကိုထည့်ရအဲ့တော့ထည့်တဲ့ cladding ကလည်းကိုယ့်ရဲ့ဘာတော့ဆိုရင် reflective index ကဘာဖြစ်နေရမလို့ तू ကနဲကိုနဲနေရမှာဖြစ်ပါတယ်အဲ့တော့ဒါပြီးရင်တော့ဒီဘိုင်းမှာသက်ဆိုင်တဲ့ keywords တွေသင်ယူစာအုပ်ကပေးတာက total internal reflection तू ကတော့ဒီ11 เนี่ย TV ตาဖြစ်ရမှာเนาะ cladding cladding ဆိုတာဘာလဲ cladding ဆိုတော့ကိုယ့်ရဲ့အပေါ်မှာရှိတဲ့အလွှာသူဟာ transparent မဖြစ်ရမယ်ဒါပေမဲ့သူ့ရဲ့ရိုင်ညွှန်းငိမ်းဟာကိုယ့်ထက်နေရနောက်တစ်ခါ endoscopy ဆိုတာကိုယ်ရင်းအင်္ဂါကြီးမှန်မြောင်းနေအကြောင်းဒါတွေသိထားဖို့ဒါက keywords တွေနဲ့ပေးတာဖြစ်ပါတယ်အဲ့တော့ဒီကနေ့သင်ခန်းစာလေးကိုလည်းဒီလောက်နဲ့ပဲရန်နှန်းထားပါမယ်အားလုံးပဲကျမ်းမှချမ်းသာကြပါစေ